Hello, Mela. Let's not any page of the page account about it. The page on an issue of 3 Facebook page ma limited or of content issue that have any issue needs to make a blue fishing on a blue people and blue appeal the environment so but they need the alum needs to make and look at Peter on a pollution the page on a deep ma Mati Nam live in a blue among local media young to a fish limited or of content today the limited or on the right remote low time so but they are the coaching step of still love to not Peter on the page profile for them, but not current for the classification of the profile for them. The picture quality below 20 are a picture SS below PR application class to below toilet of the video detail location of the time. Endogenous in the system of the picture followed on the Sako, Kishir, a young corner follow to Cuba. Endogenous in the Kumu content not what 11, 2 year content on what in my retail sign power, 2 year Cuban content on a Charlie content you to 10 had 80 lower 10 had the 20 pishma. The limit of content are the limit submit in when a chat number of the 3 episode road system margin issues in Pinana to the more fish quality and the materials and there. Tony Lacoma, the fish on a go video machine, a Charlie Titan video, a child was sent on so you can have the Titan there. The limit go by video moving a Charlie video there. Therefore, the Tinto below TV below business shadow so some potential video and need an equipped with some edition in the comment. He managed to do the channel of me. He managed to need on the Pona, the Bona John the honor never face as Larry man. Generally, Monday as the classic piece of John at time on a fish admin fish editor fish money that's so that began popular time at the profile for the new the fish partnership, full partnership, help partnership banner so much on the admin you and popular yellow, Tamamo the chat as a space and the popular just such learning Jimmy by a terrorist they also alone have to perform fish quality, the fish quality of the ship watching editor on map, fish quality channel. Okay, John, do a fish quality, as they are tuned by 3 fish or developing copy content and to a fish man, fish what they are here. Time at the updated picture of the topic, fish man, the content blog a martini, the fish for the essay tank, time at fish share. Kida student of the limited of content lamid, Damamo, register margin issues to be lamid, the fish Akuma, the copy content 10 Macha, the atom 3 episode loss and limited of content. The also less step as still the Amazon Kida straight version of the editor on the map. Kida studio print out the sheet of print out the hand that I took them. Okay, generally, Matuya home live general Mamosh issue to change limit on my post issue limit on direct print out the sheet on pouring Yansan also ma. Dini attempt to put yours in a deep on a Koran. Request the view put with the attempt to request the view pull me about. The deep content machine to ban a Mario, Mapu Pimane, copy content your shiny envelope and I request the view of pollution. The get pollution, physically my depression like copy content a my shiloshin, depression the end left and on physically more. The limit take out the leponymous depression, limit Fidor, the mount pollution and the bam Fidor, the mount fish job of a tenant, the fish content is a system, a night is a TV now living, a my PPV ma, request the view pollution, touch it in the limited of content job, edit touch it beyond. Bepon the local bepon the solid jet a filthy also of some battery deep deton is on Nalip deep deton of Jopima, a filthy motination, step along look at it. I don't depend on the man washing issue binalimo, yellow color, the calodinium, and the only piavima, recipe wash issue solution of pressure, being where kick it on a time, a chin in a put cap or a Japan goes at a time. Normal after limited of content depots our only lavishing and listen, I Town with Japan shot a teacher on and they also let step and start location of the catching job in a video and she's on at the one. Okay, John, the amateur limited of content here being the fact that that fish and the fair to share content that was an originality, secondary purpose content and Panadraga to put a nashi. They also the long a basic limitation of the man. Louis Totorina Amal loaded Osale, he was a pure man, the fish content. The loop PPM is all step lobby pure people, canal of sound paper. And generally, material share contents of Ludan Hana performer, the queer fish content, queer program and Takana sharing location limited of content. Diamond Takana Hotamiabi, a child group, my missing group, my WhatsApp group, my toy tech sharing no Dinama, registering one issues to Lame, Filishing fish poly and Yafitome, it was an epithet Lolomia, the children share the sharing Lolomia of the children Luda Javadi, through phone one admin account owner account, traveling a fake account, locking of sharing load, element sharing location, the best to could fit and just to could fit of sharing Lolomia. Not good enough to Pamne, could I share in Lolomia the church in a way better fit on my Nico Mono phone now thing at phone you match sharing load, Wi-Fi address to put a fit of sharing Lolomia. To get a sharing location, a chat phone loan, a chat the best, a chat for you didn't to Kune,
แต่ยังคนนักเขาเชนโลเลยอะชักกรุ๊ปเป็นมาดีนี้แบบที่follow เชนโลตัวโปรแกรมเป็นตัวนั้นนักเขาได้ follow เชนโล issue ละมั้งเนาะโอเคเดี๋ยวจะนั่นแหละดิฉันเราคุยกันแบบนี้ดี end original source เรื่องพอผมว่าดี page มาได้ end original อุตสาหกรรมปฏิบัตินะเนี่ยเชื่อดี end original source อุตสาหกรรมปฏิบัติบลูตีตัวอะไรบลู edit เลยบลูมิวตีเพียงแค่เลยอะ source อุตสาหกรรมปฏิบัติจะน้อย channel จะน้อย YouTube channel จะน้อยอันนี้ตีวิธีอุตสาหกรรมตัวทีวีลงเนี่ยก็เป็น content หมดอันนี้ content อยู่มี essential เนี่ยอย่างไรโอเคแล้วสิ่งดี page ที่เป็นเป็นการเป็นแบบนี้ก็เป็น content หมดเลยดีอันนี้ TikTok WhatsApp เนี่ย direct service ที่เราใช้ page quality อันนี้เอาเพียงแค่ limited of content ละมั้งที่ page มาคุณมาโลกาซาอามาริพิกาซาเป็นสิ่งที่เราจะมองที่เนี่ย limited original content ละเรื่องอุตสาหกรรมที่เราไม่เอาเนี่ยแต่อัพเดีย TikTok ก็อุตสาหกรรม UPT เนี่ยเชื่อ TikTok ก็ UPT เนี่ยตัว follower ชาร์วันอันนี้มันที่เนี่ยตัวลูกเดียว follower บาร์โลส์เนี่ยชาร์บีมันน่าจะดี page ยาวสารบัญเนี่ยเชื่อตัวจังหวะอันนี้อุตสาหกรรมเป็นลงมาไม่รู้ว่าเนี่ย update อันนี้ตอนนี้ตัวเขียนจังหวะดีจานให้วิดีโอเตยมาไม่รู้เขียนอะไรจัง update ตัวจังหวะดีอย่างท้าแต่ update จังหวะน่าเข้ามาจังหวะ provide เลยอาร์ลจังหวะเปรียบเทียบตัวเนี่ยโอเคดีก็จะน่าเลยวิดีโอคือจะนับเป็นดีมา reuse content repurpose content so အခုလည်းထုံးနေလောက်မှာပဲဒီ reuse content ဆိုတော့ပတ်အဓိကထားပြီးကျွန်တော်ပြောပြမယ်ဒီဈေးရောက်တဲ့ page တွေများတော့ဖြစ်တဲ့တော့နော်ဒါပေမဲ့ဒီ page မှာဖြစ်ထားတဲ့ဥစ္စာတော့မရှိပါဘူးဒါပေမဲ့ဈေးရောက်တဲ့ page တွေဒီကျွန်တော်ရဲ့ video ကြည့်တဲ့လူတွေအားလုံးသတိပေးရပါနော်ဒီသူတို့က video ဒီဓာတ်ပုံတစ်ခုကိုပထမတစ်ခေါက်သူတို့ဖုန်းနဲ့ကိုယ်တိုင်ရေးပြီး page မှာတင်လိုက်တယ်လုံးဝ genuine content ဖြစ်တယ်လုံးဝကိုယ်ပိုင် content ဖြစ်တယ်အဲ့ဒီဓာတ်ပုံပဲ not ခောက်ပြန်အဲ့ဒီ page မှာပြန်တင်လိုက်တယ်ပထမတစ်ခေါက်တင်တော့ original ဖြစ်တယ်ဒုတိယတစ်ခေါက်ပြန်တော့ and original ဖြစ်တော့ reuse content ဖြစ်တယ်အဲ့လိုမျိုးတင်လို့ရှိရင် page မှာ limited original content လာမယ်အင်ဟာပေါင်းများလို့ရှိရင်တော့ page effect အကြီးကြီးဖြစ်လာနိုင်တယ် page quality အနည်းဖြစ်တော့နိုင်တယ်ပြီးလို့ရှိရင်အခြားပုံယူသုံးလို့ရှိရင်လည်း page quality အနည်းဖြစ်တော့နိုင်တယ်အခြား group မှာ share လုံးဝမလုပ်ပါနဲ့ဒီဇာတ်နဲ့လူတွေတော်တော်များများတို့ share လုပ်တယ်များတယ်အခြား group မှာ share လုပ်တယ်များတယ်အခြား group မှာ share လုပ်လို့ရှိရင် page ရဲ့ဒီ insight မှာတစ်ချက်တွားကြည့်ပါနော်ဒီ view ပဲလာတယ်ဘယ်လိုပဲ share ဆိုဥစ္စာကိုရဲ့ဒီ content က bloody Facebook team နဲ့ဒီ comment လုပ်တဲ့အမှအားလုံးပြတယ်တကယ်လို့ကိုရဲ့ page content အခြား group မှာ share လုပ်တယ်ဆို Facebook team နဲ့လူတွေရှိ automatic ရအောင်မပုတ်ပြဘူးအဲ့ဒီဥစ္စာ cancel ဖြစ်သွားခဲ့တကယ်လို့ကို share နေမလို့ genuine content ပုံမှန် content တင် original content တင်ဆိုကိုက boost တော့မလုပ်ကြမလို့ပဲနဲ့ဒီ follower အသစ်တွေစီရောလက်ရှိ followers အားလုံးက notification ပို့တယ်ဒီကိုရဲ့ follower မဟုတ်ဘဲနဲ့လူတွေအသစ်စီရောသူတို့ wall မှာ automatic ရအောင်ပို့ပေးတဲ့အတွေ့အကြုံအရင်ကောင်းပါ share မလုပ်စေချင်ဘူး okay ဒီဥစ္စာနားလည်ပြီဆိုရင်ဒီ page ကိုဘလို့အမားလုံးထားတဲ့ဥစ္စာကိုပတ်သက်ပြီးအနေချင်းပြောပြမယ်ဒီ page ကို right ဖြစ်အောင်ဘလို့ active ပို့မယ်ဆိုအားလုံးတစ်ခုချင်းကျွန်တော်ပြောပြမယ်ဗီဒီယိုနည်းနည်းရှင်းတော့ကြည့်ခင်ပြကြပါအဲ့ဒါကျွန်တော်သူ့ရဲ့ page home လာမယ် okay ကျွန်တော်ဒီမှာသူ့ရဲ့ page home ရောက်လာပြီသူ့ရဲ့ page home ရောက်လာသူ့ရဲ့ content တစ်ချက်ကြည့်မယ်ဒီ content ဆိုတဲ့သူ့ရဲ့ကိုယ်ပိုင် content ကိုအခြားလေး content ဖြစ်တယ်မှာဆိုတရုပ်စာထိုင်ပါတယ်တရုပ်စာကြတင်လို့များဖြတ်ပြရမယ်တကယ်လို့ကိုယ်ပိုင် content ကိုအခြားလေး content ယူပြီးတင်မှာ instant adjustment business share နဲ့ပဲပုံစံရှာတော့ရမယ်ဗီဒီယိုပဲပုံစံ edit လုပ်ရမယ်အခြားလေး video ပဲပုံစံချင်းချင်းကလုပ်ပြီး edit လုပ်ပြီးတချင်းပဲ edit လုပ်ရဆိုတော့ပတ်သက်ပြီး teaching solution ကိုကျွန်တော်ကို message ပေါ်ဆက်သွယ်လိုက်နိုင်မယ်အားလုံးကျွန်တော် video link ပိုင်းထည့်ပေးနိုင်တယ်တကယ်လို့ service action ဆိုရင်အဲ့ဒီဥစ္စာနဲ့ပတ်သက်ကျွန်တော်အပြည့်အဝကျွန်တော်လုပ်ပေးပါ okay နောက်တစ်ခုကျွန်တော်ချက်ပေါ်ဆက်လိုက်အောင်ကျွန်တော်ဒီမှာကျွန်တော်ဒါလည်းထုံလေး၎င်းပါဒီလိုမျိုး logo လေးထည့်လို့မရပါဘူးနော်ဒီအတန်ပိုင်းဆိုင်မှာ copyright ရှိရရုပ်ပိုင်းဆိုင်မှာ copyright ရှိရ video time frame rate မှာလည်း copyright ပိုင်းရှိရကျွန်တော်ဒီဥစ္စာပတ်သက်အားလုံးချင်းရမယ်လို့ရှိရင်ကိုယ်ကန် share လုပ်တဲ့ဘာညာတစ်ခုမှမရဘူးတချို့ကျရှိရဒီ TikTok က video download ဆွဲပြီးတင်လိုက်ကျွန်တော်ကိုယ့်ရဲ့ page မှာ reach the engagement တွေ increase ဖြစ်တော့ခဲ့တယ်ဒီ sharing ဘာညာ increase ဖြစ်တော့ခဲ့တဲ့အကြောင်းဒီ page ကလုံးဝ vital ဖြစ်တော့ခဲ့တယ်ဒါပေမဲ့ follower တွေအများကြီးရလာတယ်ဒါပေမဲ့ page မှာ issue ဖြစ်လာပြီးဒီလိုမျိုး follower ရှိရအလာကတက်ဖြစ်တော့ကျွန်တော်တို့များ content ယူပြီးတင်မယ်တကယ်လို့ထားလိုက်ပါဒီ content ဖြစ်ပြီးမှ original genuine content နဲ့တင်နေရှင်ဒီက follower တွေကဒီ video ကြိုက်ပြီးသူက follower လုပ်ပြီးလာတော့ဆက်ဖြစ်ပါတကယ်လို့ကိုကဒီ video ဖြတ်ပြီးကိုယ့်ရဲ့ video တင်တော့မှဆိုလို့ရှိရင်တကယ်လို့အဲ့ဒီ follower ချက်ချင်းချက်မယ်ပြန်လာ follower and follow လုပ်တော့ဆက် share အချက်မျိုး genuine follower ရတာပဲအကောင်းဆုံးဖြစ်ပါတယ်အတွင်း genuine follower ရှာကြပါ okay ဒီ page မှာကျွန်တော်ကြည့်လို့ content တွေအားလုံးအဖြစ်ပြမယ်ကိုယ်ပိုင် content ဟုတ်ဝင်အခြားစီရတောင်းဆွဲ content ဖြစ်ဒီ content အားလုံးဖြစ်ရမယ်ဒီက 3 dot ကိုတစ်ချက်နေပြီးကျွန်တော်ဒီကဆက်တော့ရဒီကဖြစ်တော့ကြာတဲ့တစ်ခုဖြစ်တော့ကြာတဲ့ကျွန်တော် creator studio ပြန်လာမယ်ပြန်လာပြီးကျွန်တော်ဒီမှာ publishing tool ကိုချက်နေမယ်ဟုတ်ကဲ့ဒီနေ့ video အရင်ရှိတော့မယ်ကျွန်တော်နည်းနည်းစကားပြောအမြန်တော့တယ်စကားပြောတာအမြန်တော့ video ရှိတော့သိခင်ကြည့်ပေးအဓိကတော့နားလေတဲ့ဘောကို page ဖြစ်နေပြဿနာအဓိကရှင်းနိုင်ဖို့အရေးကြီးတယ်ကျွန်တော်အဲ့အတွက်ကျွန်တော်အဓိက point လုပ်ပြဖြစ်ပါတယ် okay ကျွန်တော်ဒီမှာကျွန်တော်အခုနကကျွန်တော်ပြောဒီ video မှာအားလုံးကျွန်တော်ပြန်မှာဒီက tick mark လုပ်ပြီးအားလုံးဖြစ်တော့ရလို့ကျွန်တော်ဒီကနေ့ဆန်းဒီလို channel နဲ့ select all ဖြစ်ကျွန်တော်ဒီကနေ့ delete ဆိုဖြစ်တော့ရတယ်ပြီးလို့ရှိရင်နောက် copy 8ပုံစံလုပ်ပြီး delete all ဆိုဖြစ်တော့တာအဲ့လိုအားလုံးဖြစ်ပြီးတော့ဆိုကျွန်တော် affiliate ပို့ရမယ်အဲ့ဒီ affiliate ပို့ကိုတော့ကျွန်တော်စာဘလို့ရေးရမယ် listing ကြမယ်ကြအောင် right ဖြစ်အောင်ပဲပုံရေးတော့ဆိုဥစ္စာပတ်သက်ကျွန်တော်အားလုံးဖြတ်ဒီဥစ္စာကျွန်တော်ဖြတ်ပြနေအချိန်တအားကြာတော့တဲ့ video နိုင်ဘောလို့ဖြစ်တော့ကျွန်တော်ဒါကျွန်တော် skip လုပ်ပြီးတော့လည်းကျွန်တော်တစ်ချက်ပြမှာနော်ကျွန်တော်ဒီစာရေးကိုရေးပြီးကျွန်တော်တစ်ချက်ပြမယ်အဲ့တော့ကျွန်တော် page home တစ်ချက်လာမယ်
page home လာပြီးကျွန်တော်ဒီနေရာမှာကျွန်တော်ဒီ affiliate ပုံစံတဲ့အများကြီးကျွန်တော်ဒီဥစ္စာနဲ့ပတ်သက်ကျွန်တော်ဒီမှာတစ်ချက် page home လာမယ်ကျွန်တော်ဒီ link ကိုတစ်ချက် copy ဆွဲမယ်ရ copy ဆွဲပြီးကျွန်တော်အခုနေရာတစ်ချက်လာမယ်လာပြီးကျွန်တော်ဒီမှာပေါ့နော်ဒီဥစ္စာကိုကျွန်တော်ဒီမှာတစ်ချက်ဒါကြောင့်သူများ link ဖြစ်တယ်ကျွန်တော်ဒီပထမတစ်ခေါက်ဒီသူများ link ကျွန်တော် service နဲ့လုပ်ပြီးရရှိရမှာကျွန်တော်ဒီမှာတစ်ချက်ပို့လိုက်ပြီးလို့ရှိရင်ကျွန်တော်ဒီ page နာမပေါ့နော်ကျွန်တော်ဒီ page နာမနဲ့ထည့်ရပါမယ်ဒီ affiliate ပုံစံတော့ကျွန်တော်အရင်ဆုံးရေးပြတာဖြစ်ပါတယ်ရေးပြဆိုရင်ကျွန်တော်ဒီရေးထားပြီးသားရှိတယ်ဆိုရင်နည်းနည်းလေးကျွန်တော် edit လုပ်ပြပါနော် okay ဒီမှာလည်းညာနာမဖြစ်ဒီညာနာမယ်ကျွန်တော်တစ်ချက် okay ကျွန်တော်ဒီမှာပါဒီ file အလုံးဖတ်တာပါကျွန်တော်ဒီမှာနော် header team ကျွန်တော်ဒီမှာ that was first and original content issue my page ပေါ့နော် then I all delete ကျွန်တော် delete အလုံးလုပ်ပြီးမှကျွန်တော်တို့ paper standard ဘာညာဖြစ်အောင်ကျွန်တော် own content ရှိရဆိုတော့ဆက်တက်ပြီး Facebook တင် comment စာလေးပါဒီဥစ္စာတစ်ခုတည်းပြီးတော့မပြီးသေးပါဘူးကျွန်တော်ဒီမှာနောက်တစ်ခုရှိရကျွန်တော်ဒီမှာပေါ့ဒါကျတော့ got and publish ဒါကျတော့ got limit on content okay ကျွန်တော်ဒီမှာဒီ limit on content နဲ့နေရာတော့ပြီးပို့ရပါစာသားလဲနောက်ခုရှိပါတဲ့ affiliate ပုံစံတစ်ခုတည်းနဲ့မရပါဘူးကျွန်တော်ဒီမှာနာမည်ထည့်လိုက်တယ်ပြီးကျွန်တော်ဒီ link ကိုတစ်ချက်ပြုတ်ပြရမှာနော် okay ဒီ link copy ပို့လိုက်တယ်တချို့ရရှိရဒီ link တွေကြာပထမတစ်ခေါက်တော့ဒီ link တွေပါကျွန်တော်အားလုံး skip လုပ်ပြီးတော့တချို့ရှိရ link တွေပါထည့်ပြတော့စာမလုပ်ပြလို့ဆိုတဲ့အတွက်ကျွန်တော်ဒီမှာဒီနေ့အားလုံးကျွန်တော်လုပ်ပြပေးတယ်အားလုံးလုပ်ပြပြီးကျွန်တော် affiliate ပုံမှန်နဲ့ကျွန်တော်တစ်ချက်တောင်းအဲ့တော့ကျွန်တော်ဒီဥစ္စာပထမတစ်ခုဒီဥစ္စာကျွန်တော် copy ပို့လိုက်မယ်ဒီမှာကျွန်တော်နာမပါပါနော်ပြီးရင် body တက်လာမယ်ဒီကနေနဲ့ hang ဖြစ်နေနော် sorry ဘာစင်တညလုံးညတော့ဒီကျွန်တော်ရဲ့ blog အတွက်ကျွန်တော် video edit လုပ်တဲ့နိုင်3ပတ်စာပါနော် blog လည်းနိုင်3ပတ်ဖြစ်တဲ့မိနစ်အလဲတော့ဥစ္စာနဲ့ပတ်သက်ပြီးတော့နော် okay ဒီဥစ္စာကျွန်တော် copy ပြီးကျွန်တော် affiliate ပုံမှန်နဲ့ link direct ဖွင့်လိုက်ပြီးရှိရကျွန်တော် edit link ဖွင့်အရင်ရှိလို့ကျွန်တော် direct တက်ကြမယ် okay ကျွန်တော်ဒီနေရာလာပြီးကျွန်တော်အခုန copy ပြီးတော့ကျွန်တော် page လုပ်နိုင်မယ် page လုပ်ပြီးတော့ကျွန်တော် page နဲ့ပတ်သက်ပြီး issue ဖြစ်တာနော်ကျွန်တော် page နဲ့ပတ်သက်တော့တကယ်တော့ကျွန်တော်ဒီ ABS နဲ့ပတ်သက်ပြီး register ဘာညာဖြစ်တော့ကျွန်တော်ဒီကတော့မှ help လုပ်လို့ရပါဘူးနော် okay ကျွန်တော် page ကျွန်တော်တစ်ချက်ရှာလိုက်မယ်ကျွန်တော်နည်းနည်း option လာမယ်ကျွန်တော် page တွေ့ပြီ okay ကျွန်တော်ဒီနောက်ဆိုခုနဒီဥစ္စာပါဒီဥစ္စာကျွန်တော်ဒီဥစ္စာမဟုတ်သေးပါဘူးကျွန်တော်အောက်တက်ဆင်းလာပြီးမှ version 2တစ်ချက်နေမယ်ပြီး policy issue နေမယ်အားလုံးတချို့ရရှိအောင်ဒီတစ်ခုလေးကြံခဲ့ဆိုတော့ဒီတစ်ခုကဒီ high လောက်တော့ဘာညာဆိုတော့ကျွန်တော်ဒီဥစ္စာတိကျတဲ့ screenshot ဆွဲမယ်လာပဆွဲမယ်ကျွန်တော်ဆွဲထားပြီးရှိတယ်ကျွန်တော်ဆွဲထားပြီး page မှုဆက်တော့ပြန်တော့မယ်ပြီးရင်ကျွန်တော်ဒီမှာဆွဲထားပြီး screenshot ဒီမှာတော့ထည့်မယ် okay ကျွန်တော်ဒီမှာထည့်လိုက်ရနော်ကျွန်တော်ဒီ post အားလုံး right ဖြစ်တော့ဒီ post အားလုံးစလုံးအတိအကြီးအားလုံးဒီချားမြပြီးအားလုံးကစလုံးအတိအကြီးအားလုံးချားထည့်တော့ပြီးတော့ကျွန်တော်တို့ဒီကနေ submit ဆိုတော့ polation Facebook တင်တဲ့ review တွေရောက်တော့ဖြစ်ပါမယ်ဒီ email ကိုကျွန်တော်နည်းနည်း skip လုပ်နည်းနည်းလုံလာခဲ့ကျွန်တော်ပြောပြမယ်ဒါမှဒီ content အားလုံး delete လုပ်ပြီးအဲ့ဒီ content ဒီပထမဒီ video ဖြစ်ဖြစ် live stream ဖြစ်ဖြစ်9 vote 6 vote တင်တော့ပြီးမှကျွန်တော် affiliate ပို့ရမယ်အားလုံး delete လုပ်ပြီးကျွန်တော်ဒီတိုင်းတော့လို့မရဘူး9 vote 6 vote တင်ပြီးအဲ့ဒါကျွန်တော်တို့ affiliate ပို့ရမယ်9 vote 6 vote လောက် video မတင် affiliate ပို့လို့ရှိရင် Facebook ဒီမှာလာချင်း description ဘာမှမရှိမှအားလုံး clear ဖြစ်နေမှာနော်ကျွန်တော်ဒီမှာရေးပြီးထားဥစ္စာရှိကျွန်တော်ဒီမှာဆိုရင်ကျွန်တော်အားလုံးကျွန်တော် own content own video own မှာပေါ့နော် own video and own image ဘာညာပဲရှိတော့တယ်အခြား copy content ဘာမှမရှိတော့ဆိုတော့ရှင်းပြထားဥစ္စာရှိတဲ့အတွက်ကျွန်တော် page မှာဒီ copy content ပတ်သက်အားလုံးချက်ပြီးမှ data ဘာအားလုံး link setup လုပ်ပြီးမှဒီ page မှာလုံးဝ genuine content original content video 5 ပုဒ်ဒါမှမဟုတ် live stream 5 ပုဒ်ဒါမှမဟုတ်တက်ပုံဘာညာဒီကိုယ်ပိုင် selfie ပုံနေဘာညာ self personal ကိုပြင်မဲ့ video 2 ပုဒ် 3 ပုဒ်ရှိရင်ကျွန်တော် affiliate ပို့လို့ရတယ်အဲ့လိုမျိုးပြည့်သွားဆိုကျွန်တော်ဒီကနေ့ affiliate submit ဆိုပို့ရပါမယ်အဲ့ကျွန်တော် affiliate တင်မယ် review လုပ်တဲ့ကောင်ဒီ page တကယ် right ဖြစ်တယ်ဒီ page owner ကိုလည်းအမားတဲ့အားလုံး TV ပြုပြင်ပြီးအားလုံး genuine content တင်နေဆိုဒီ limited original content တစ်ခါ publish လုပ်ပေးပါတယ် okay ဒီဥစ္စာတနည်းပေါ့နော်နောက်တနည်းကျွန်တော် affiliate ပို့မှာရှိရအဲ့ဒီဥစ္စာကျွန်တော်တစ်ချက် share story တော့ပြီးကျွန်တော်တစ်ချက်ပြန်အဲ့တော့ကျွန်တော် partner မှာသင်တူလို့နေတော့အဲ့တော့ကျွန်တော် link ကို direct တော့ပြမယ် okay ကျွန်တော်ဒီ link ကိုရလိုက်ကျွန်တော်အခုနစာတော့ကျွန်တော်တစ်ချက် copy စမ်းဒီဥစ္စာကျွန်တော်ပထမတစ်ခေါက်ပို့ပြီးတော့ဒီဥစ္စာကျွန်တော်ထပ်ပို့လို့မရဘူးနောက်တစ်ခုကကျွန်တော်ဒီမှာအခုနလောက်ထားဥစ္စာရှိတော့ got limited of content bad mind from and mistake ဘာကျွန်တော်စနားလိုက်ခဲ့တဲ့အတွက်ကျွန်တော်ဘာညာဆိုတော့ရေးထားတော့ဒီဥစ္စာတိကျလေးစလုံးအတိအကျတိကျလေးခွဲမလုပ်တော့ပြီးတော့ copy ဆွဲပြီးကျွန်တော်ဒီနေရာမှာ page လို့ပြီးကျွန်တော်ဒီကနေ send ဆိုတော့ဥစ္စာပို့လိုက်လို့ရှိရင် Japan 45ရက်မှာဒီ page လုံးဝပြန် publish ဖြစ်သွားမယ်လုံးဝ automatic page ကောင်းတော့ခဲ့မှာပေါ့နော်တကယ်လို့ဒီ page မှာအမားဆက်ရှိသေးတယ်ဒီ copy content ကြံသေးတယ်ပြီးလို့ sharing ဘာလောက်ထားဆိုကြံသေးတဲ့ solution နဲ့ကျွန်တော် affiliate လောက်ပဲပို့ဖို့ကျွန်တော် page ပြန် publish ဖြစ်လာမှာမဟုတ်ပါဘူးအဲ့တော့ကျွန်တော် data link လို့ပြီး sharing လို့တော့အားလုံး link လို့ပြီးမှဒီလို affiliate submit ဘာညာပို့ကြပါတကယ်လို့မလို့တက်ဘူးတကယ်လို့ရအခက်အခဲရှိတယ်ဒီတက်တွေမှာမလို့ချင်ဘူးဆိုရင်ကျွန်တော် service ပေးဖို့နိုင်ပါကျွန်တော် service ပြီးအားလုံး
sending the jump making pubs on low people, facial guideline leader, people and tin ham, below low times for example, facial feature system on low people, no subs illusion, facial Jimmy Bana Pisium logo, no fish my admin table yard, and together pro hands in there. Full pharmacy jono pidus handed loping ma puking people okay dinit even the logo out on Tuesday mare the video cha part 1 people part 2 ma jono shit and plan patient plan publish pit okay so alo live group lo jono plan dinit di jono alo cha team cha shin cha pidwa shi na alo jono Tuesday mare